မြို့ဖေးတကူလုံးကလည်းညောင်နေကြတယ်ဆိုတော့ညီမဆိုတခါကျနားတော့မထောက်တော့ညောင်များလုံးလို့ကောပြရတာ၊ကွေးပြရတာမျိုးလို့ဆိုနည်းနည်းတော့ဟိုအပြင်မှာကြတဲ့သူများတွေအဲ့လိုကွေးပြရတာ၊ကောက်ပြရတာမျိုးကညီမဒါ first time လို့တော့ပြောလို့ရပါပေါ့နော်ညီမအတွက်ဟိုဘလတ်တက်တောင်းတဲ့ဒီဆက်စီလုံးဝဆက်စီအခန်းရိုက်တဲ့အကိုကြီးပေါ့နော်သူဆိုလဲဒေါက်တာအဲ့တော့သူ့မေးခေါ်လာသူ့မေးခေါ်လာသူ့သားယူကန်ရမလို့လို့ခွာမလို့လို့ဆွဲဆွဲဆန်းစားမလို့လှုပ်မချားမလို့လည်းလှုပ်ဖြစ်နေရလေသိရမလားနောက်ခေါက်ဆိုရင်လို့အမေလည်းခေါ်မလာနဲ့လို့ချစ်သူကြီးလည်းခေါ်မလာနဲ့နော်လို့တယောက်ဆောင်လို့ရှိရင်နည်းနည်းဒုက္ခရောက်လို့လို့သူတို့ပြောထားတာကွာဒီကြောင်သချင်းလေးကတော့တကယ်ကိုစေတနာပပနဲ့ကူညီထားလို့ပေါ့เนาะဒီဟိုဒါပောက်တယ်ဆိုတာကလည်းကိုယ်တိုင်လည်းစူးစမ်းပေးထားတယ်အများကြီးရှိရလေညီမတို့မှာဆိုရင်ဒီဒါကကျတော့လည်းအလုပ်တစ်ခုလုံးတော့ပြောလို့ရရပေါ့เนาะတယောက်ဆောင်ပေးရဆိုတော့လေအဲ့တော့ဒါကလူလင်ပြိုခဲ့ဟိုနည်းလည်းတည်တာကြပြီအဲ့တော့ဟိုတငယ်ချင်းဒီနဲ့သူ့ကိုဟိုအလုံးကဟိုလိုအမှုပြချင်ကြေးတော်မယူဘဲနဲ့ပေါ့เนาะလုံးဝ free ကြော်ညာပေးထားတယ်ပြီးလို့ရှိရင်သူလည်းစူးစမ်းနေတယ်သူအချင်းချင်းဆိုတာလေတကယ်ကိုအောင်မြင်စေချင်တယ်ပြီးလို့ရှိရင်စေတနာပါပါနဲ့ဟိုကူညီပေးခဲ့လို့လားမသိဘူးပေါ့ပောက်တော့လည်းဝမ်းသာပါတယ်လို့ရှက်တယ်လို့ဖြစ်တာမျိုးရှိနေတာရှက်တယ်လို့မဖြစ်ပါဘူးဟုတ်ရှက်တယ်လို့မဖြစ်ပါဘူးဟိုအိတ်စိတ်ပါပဲဘာလို့ဆိုတော့ဒါအလုပ်ကိုဟုတ်တန်ဒီပေါ်ဆက်စီဘက်သွားတဲ့ဟာဒီကျောက်ဆောင်ပေးပါလို့ကတော့ကြိုးပြောထားတာဟုတ်သူကြိုးပြောထားတယ်ဟုတ်ကြိုးပြောထားဟာညီမအနေနဲ့လဲဒါညီမလုံနိုင်တာမဟုတ်လို့ညီမလက်ခံလိုက်တာပါညီမလုံမနိုင်တဲ့အပိုင်းလေးရှိလေဆိုရင်တဲ့ဒါကအဆင်မပြေဘူးเนาะဆိုတာကြိုးတင်ပြီးတော့ပြောထားပေးတာဟုတ်ဟုတ်အမ်သူကအစတော့ကပြောဖူးဝင်းနဲ့မြန်မာပြည်ရောက်နေပြီလားပေါ့ဟုတ်ညီမလည်းမြန်မာပြည်ရောက်နေပါပြီဆိုတော့အဲ့ဒါနဲ့သူလဲဒီလိုလေးရိုက်မယ်လို့ပြောတော့အဲ့ဒါနဲ့ပုံမှန်တိုင်းဆိုရင်ညီမတို့ဆိုရင်ပေါ့နော်ဒီတာလေးသွားရိုက်မယ်ဆိုရင်ဘလောက်ဒီကြော်ညာလေးကဘလောက်နော်ဆိုပြီးတော့ MPV ရိုက်ခါဘလောက်နော်ဆိုတော့ပတ်စံကိစ္စပြောလေးရှိရယ်ပေါ့နော်ဒါကတော့အချင်းချင်းအလုပ်ကိစ္စအနေနဲ့ပေါ့နော်ဒါပေမဲ့သူ့ကြတော့ညီမအော်အင်းအဆောအဆင်ပြေတယ်ရိုက်မဲ့ချိန်ပြောနော်ကူညီပေးမယ်ဆိုတော့ဟိုစေတနာလေးနဲ့ပဲလုပ်ပေးဖြစ်တာပေါ့နော်အဲ့လိုမေတ္တာနဲ့လုပ်ပေးဖြစ်တာကြတော့ဒါဘယ်လိုကြောင့်ဟုတ်ဒါကတော့ညီမရဲ့ဝါသနာနဲ့လည်းဆိုင်တာပေါ့နော်အဲ့လိုဒီနေရာမှာဒါလေးကိုညီမလုံနိုင်မယ်လို့ထင်တယ်လုံနိုင်မယ်လို့ထင်တဲ့အရာကိုညီမလုပ်ပေးလိုက်တယ်တကယ်လို့ဟောဒါကတော့ငါစူးစမ်းကြည့်ရမှာပဲဆိုရင်တော့ဟိုအဲ့လိုဘာခက်ခက်ခဲခဲစူးစမ်းရတဲ့အရာဆိုရင်တော့ကိုယ်နဲ့ဟိုဘယ်လိုပြောအခချင်းငွေတော့ယူတင်တယ်လीเนาะဒါကြတော့တငယ်ချင်းဆိုတော့စိတ်ပါနဲ့ဒါကူညီပေးဖြစ်တယ်ဆိုတော့ဒါလည်းသူ့မှာလည်းအခက်ခဲရှိရလို့ကိုယ်ကိုလာပြီးတော့ငါစကားပြောတယ်ကိုယ်ဒါကျတော့သူကိုလိုအပ်လို့လीเนาะအဲ့ဒါကြောင့်ညီမသူ့ကိုကုညီပေးဖြစ်တာပါဟုတ်အဲ့လိုမျိုးပေါ့ဒီလိုလေးတော့အမှတ်တရလေးနည်းနည်းပြောထားအမိုက်စားအစ်စားတွေရာစားတော့နည်းနည်းဘယ်လိုမျိုးမြတ်ဟုတ်အမ်အဝိစားကကြတော့ကိုယ်တိုင်လိုက်လွတ်နေတာအထဲမှာလည်းလိုက်လွတ်နေတယ်အပြင်မှာဒီလူတွေအများကြီးရှိမှာ NTV ဒီတချင်းရိုက်တာနေတာမတူကိုယ်ရဲ့အခန်းထဲမှာလိုက်လွတ်နေတာကြတော့ဟိုကိုယ့်အခန်းထဲမှာကိုဖုန်းလေးထောင်မီလေးထောင်ပြီးတော့လိုက်လွတ်လို့ရတာလုံးဝ free style ပေါ့နော်ဒီဟိုဟာကင်မရာထဲမှာကြတော့ဒီ MTV ထဲမှာကြတော့ဒီလိုမျိုးပေါ့လူတွေရှိမှာကော့ပြရတာကိုေးပြရတာမျိုးလို့ဆိုတော့နည်းနည်းတော့နည်းနည်းတော့နည်းနည်းခတ်တယ်လို့လည်းပြောလို့ရမလားဒါပေမဲ့ရှိန်နဲ့ရှိန်နဲ့ပေါ့နော်သူများဟိုအပြင်မှာကြတော့သူများတွေအဲ့လိုကွေးပြတာကောက်ပြတာမျိုးကညီမဒါ first time လို့တော့ပြောလို့ရပါပေါ့နော်ညီမအတွက်ဒါလုံးဝမလုပ်ဘူးပေါ့နော်ဒါပေမဲ့အဲ့ MTV တည်းရိုက်တော့ကလည်းဘာမှတော့မဖြစ်ပါအရင်အကုန်လုံးကလည်းပေါ်ရွေတယ်ပြီးလို့ရှိရင်မောင်သမားတွေတို့ဆက်ဆံကြတယ်ဆိုတော့အဆင်ပြေပါလေဟုတ်ပြမပြရတာပူခက်ခဲရပါ။အဲ့လူများရှိမှပြရတာဆိုတော့လေ။လိုက်ထဲမှာကျတော့ဖုန်းထဲမှာလူဘယ်နှထောင်မင်းမြင်မြင်ဘယ်နှသိမ်းမင်းမြင်မြင်ဘယ်နှတောင်းမင်းမြင်ပေါ့။အဲ့တော့ဟိုတိတ်ပြီးတော့အခက်မတွေ့ဘူးလေ။တည်ရမလား။အခက်ထဲမှာကိုတယောက်တည်းရှိနေရဆိုတော့လေ။အဲ့တော့အပြင်မှာကျတော့ဟိုကပေါ့လူတွေအများကြီးရှိတဲ့အချိန်ကျတော့ငါကဟိုလူကဘာပြောနေမလဲမသိဘူး။ဒီလူကဘာပြောနေမလဲမသိဘူးဆိုတော့သူတို့ရဲ့မျက်လုံးတွေကိုကအပြင်မှာဓာတ်ရိုက်မြင်နေရတာ။ဟိုသူတို့ရဲ့မျက်နှာတွေအမူအရာတွေဓာတ်ရိုက်မြင်နေရတော့ဒီသူတယောက်တော့ကြိုက်မလားမကြိုက်လား။ဟိုဟိုဟာရှိတည်းရနောက်ထပ်အမှန်တရားကဟိုဟာရှိအဲ့မှဟိုလူလိမ်မျိုးဟိုဟာပေါ့နော် MTV ရိုက်တော့ဆိုရင်မင်းသား3ယောက်ပါအဲ့မင်းသား3ယောက်မှဟိုဘလတ်တက်တောင်းတဲ့ဒီဆက်စီလုံးဝဆက်စီအခန်းရိုက်တဲ့အကိုကြီးပေါ့နော်သူဆိုလဲဒေါက်တာအဲ့တော့သူ့မေးခေါ်လာသူ့မေးခေါ်လာတော့ညီမဝတ်ထားတာလုံးဝဆက်စီအတူပြိုက်ညီမသူ့မေးကြည့်အားနာလိုက်တာဘာသာသူ့မေးအေးရောက်တွေးပြနေလောက်တယ်ဆိုရညီမပုံစံညီမပုံစံရအဲ့လိုသူကအမိုက်စားရိုက်တာဟုတ်အဲ့လိုဟိုစတူဒီယိုထဲမှာအပြင်မှာတော့မဟုတ်စတူဒီယိုထဲမှာဆိုတော့လေလူကလည်းအများတော့မရှိပါဒါပေမဲ့ညီမ
อ๋อลูกแอนดี้ลูกกระด้อนเนาะลูกตื้อมาเพี้ยนแหนอ๋อเนาะดาโหหูกูอีดามาญาติมาสู้ไล่ตีอ่ะมาลูกไม่ขอลาเลยอ๋อตู้ไม่อยากเลยไล่ฉินโลเลยตูเลยชูดีปฐมอุซงอยากพูดาบ่เนาะอะญาติมาเลยเปล่าไล่ดาปฐมอุซงอยากพูดาปฐมอุซงเนี่ยไอ้แอนดี้อ่ะตื้อเพี้ยนนี่ลาบีเอ้ยอกดาตื้อเพี้ยนนี่ลาบีสู้ย่ะတယောက်ကလည်းကောင်းကလေးကိုခေါ်လာအညီမရိုက်တာဆက်စီဆိုအော်တယောက်ကလည်းအမေခေါ်လာလိုက်တယောက်ကလည်းဟိုဟိုပါပေါ့အဲ့လိုမျိုးကောင်းကလေးခေါ်လာလိုက်တယ်ငါဘယ်လိုလုပ်ရမှာလဲမသိပဲဟိုအဲ့လိုဘယ်လိုပြောရမလဲအတူသားကြီးကိုကင်ရမလို့လို့ခွာမလို့လို့ဆွဲပဲဆန်းစားမလို့လှုပ်ပဲချားမလို့လည်းလှုပ်ဖြစ်နေရလေတည်ရမလားဟိုပိုင်ရှင်နေအမေတွေဒီကောင်းကလေးတွေပါလာတော့လေအဲ့တော့ဟိုအလောလောတယ်ဆိုတော့မြို့တူရရလေအဲ့တော့ညီမတို့အနေနဲ့ညီမတို့ကဟိုဒီတိုင်းပဲလေဝါသနာပါလို့သာလုံနေညီမတို့ကအဲ့လိုဟိုအမြဲတမ်းတယောက်ဆောင်ဖူးတဲ့သူလည်းမဟုတ်ဘွားရည်လည်းမဟုတ်အဲ့တော့ညီမတို့တော့ခက်ခဲရပါတော့နောက်ခေါက်ဆိုရင်လို့အမေလည်းခေါ်မလာနဲ့လို့ဟိုဟာချစ်သူကြီးလည်းခေါ်မလာနဲ့နော်လို့တယောက်ဆောင်လို့ရှိရင်နည်းနည်းဒုက္ခရောက်လို့လို့သူတို့ပြောထားဟုတ်ဟုတ်အပြင်သွားရင်တော့သူ့အလိုက်ထိုက်လေးတော့ဝစ်ပါတယ်ဟုတ်အဲ့လိုမျိုးအိမ်မနေရတငယ်ချင်းနဲ့သွားတာဘာလို့ညာလို့ဆိုတိတ်ပြီးတော့ဝေးလို့ဝေးလို့ရောမရှိပုံစံငကုပ်ပုံစံညီမလို့ဟိုတဆက်ထဲလေးဝစ်တာများအခုလိုမျိုးပေါ့နော်ဒီဟိုဘောင်းမီရှိတို့ဒါမဲ့ဒီဂျိုင်းပြတ်တို့ဘာလို့အဲ့လိုမျိုးဝစ်တာများအဲ့လိုနဲ့ညီမနဲ့ဆိုဒီပုံစံလေးနဲ့နည်းနည်းတော့ပို့လိုက်တာပေါ့နော်တခြားဟာလေးဒါပေမဲ့ညီမဝစ်စုံလေးနဲ့ဆိုလဲပို့ပြီးတော့တခြားဟာလေးလည်းပို့လိုက်ပါတယ်ညီမဝစ်စုံလေးရင်းရင်းလေးပေါ့နော်အဲ့လိုဥမာဖျားသွားနေတဲ့အချိန်မှာဟိုအတူပြိုင်နေဝစ်လို့လည်းအဆင်မပြေပြဲဘူးအဲ့တော့ဟိုသူ့နေရာနဲ့သူဝစ်ရတာပေါ့နော်ဒါအဲ့လိုတူတူလေးဝစ်တယ်ဆိုတော့အရန်တူတယ်ဆက်စီဝစ်တယ်ဆိုတာလည်းညီမအလုပ်ချိန်မှာပဲညီမအဲ့လိုမျိုးဝစ်ဖြစ်တာပါဟုတ်ညီမတို့အဲ့မှာလေးကိုတွန့်ရတာပြူရတာအဲ့ဒီခိုင်းနေကြတော့အခုအဆင်ပြေတာလောက်ရတာအမှတ်တရအလွဲလေးတွေရှိတာအလွဲလေးကြတော့ဟိုတော့မရှိပါဘူးဟုတ်အဆင်ပြေပါတယ်ဟုတ်တချင်းကိုနားမထောင်ဘူးလေအတန်ပိတ်ပြီးတော့ဘူးဘူးခိုင်းမထိုင်ကြည့်လို့ပြောကြအဲ့ဒါလေးလည်းနည်းနည်းပြောပြီးစိတ်ဆန္ဒကိုပုံမှန်နေမှာတွေ့ရတယ်အဲ့ဒါလေးတော့ဟုတ်အဲ့ဒါကြတော့တွေ့လဲတွေ့ရပါတယ်ဘာလို့လဲဆိုတော့တချင်းကိုလည်းညောင်ဆိုတာလေတည်ရမလားညောင်ဆိုတာဟိုမြူဖေးတကူလုံးကလည်းညောင်နေရတယ်ဆိုတော့ညီမဆိုတခါကြီးကနားတော့မထောင်တော့ညောင်များလုံးလို့လေအဲ့တော့ဟိုတက်တော့မှာဆိုလည်းညောင်တက်အာ Facebook မှာဆိုလည်းညောင်တက်အဲ့လိုမျိုးအဲ့တော့ဘာဖြစ်ဖြစ်ပေါ့နော်တချို့ fan တွေကလည်းသူ့ fan တွေကလည်းသူ့ပလိတက်နဲ့သူ့အတူရှိရအောင်ညီမဆိုလည်းညီမ fan နဲ့ညီမဟာညီမရှိရအောင်အဲ့တော့အဲ့လိုမျိုးလည်းမြင်ရတော့ညီမတော့ပြုံးမိရဘူးရီးမိရဘူးအော်တဘောလည်းကြပါတယ်ဟုတ်သူလောက်တာလည်းအောင်မြင်ပါတယ်ဟုတ်ဟုတ်ကိုကိုယ်ကအဲ့တချင်းတွေကိုကြိုက်တယ်ဘယ်လိုမျိုးခံစားလဲဟုတ်ကြိုက်ပါတယ်ဘာလို့လဲဆိုတော့ तू ကတမျိုးလေးဖောက်တာပေါ့နော် तू ဟိုတူများနဲ့မတူအောင်တမျိုးလေးဖောက်တယ်ဒါပေမဲ့ तू က तू ဘယ်လိုပဲစူးစားစူးစားပေါ့လူဆိုတာမျိုးကအာဒါကငါတနည်းကြောင်အောင်မရမငါတနည်းကြောင်ဒါကိုလောက်ကိုလုံနိုင်ရမယ်ဆိုတော့စိတ်တက်နေ तू तू ကိုကြိလိုက်တာနဲ့ပေါ့နော်ဟိုအရှိန်နာလေးမှာဒီတိုင်းပဲဟိုမြင်ုံနဲ့မြင်လိုက်ုံနဲ့ပေါ့နော်ဘယ်လိုမျိုးဆိုဝေဖန်သွားတာပဲဒါပေမဲ့လူတစ်ယောက်ကအပြစ်မှာစကားပြောကြိလိုက်တဲ့အချိန်မှာ तू ကဟိုအနေထိုင်အေးရယ်ဘယ်လိုပုံစံမျိုးလဲဆိုတော့ကြည့်ရနဲ့တိနိုင်တယ်လေတည်ရမလားအဲ့တော့ဒီကင်မရာထဲမှာကျတော့ तू ကကရင်ကရကပြနေကလို့ရှိရင်ဒီအရှိမကနေလို့ရှိရင်ဩဒီကောင်းမဒီလိုမျိုးအမြဲတမ်းပဲရွာနေရလားဆိုတော့ဟိုအတွေးရတော့ဝင်ပါပဲဒါမှအမှန်အတိုင်းဆိုဒီကင်မရာရဲ့နောက်ကဆိုရင် तू ကအေးလေးအဲ့လိုပုံစံဖြစ်နေလဲဖြစ်နေတိုင်းတယ်အဲ့တော့လူတစ်ယောက်ကိုအမြဲတမ်းဟိုကိုယ်စိတ်နဲ့နှိုင်းပြီးတော့ဝေဖန်လို့ရှိရင်လားဟိုအစိတ်မပြေဘူးပေါ့နော်ဒါပေမဲ့ကို့မှာလည်းဟိုလူတိုင်းမှာတော့ဝေဖန်ကိုကြိုက်တော့ဝေဖန်နိုင်တယ်ပေါ့နော်ဒါသူစိတ်နဲ့သူဆိုတော့ဟုတ်ဒါပေမဲ့အတွင်းချက်ချမြင်စီချင်တာပေါ့သူများရဲ့စိတ်လေးဟုတ်ကျေးဇူးတင်ပါတယ်ဘာလို့လဲဆိုတော့သူတို့ရှိမှပဲဟိုရက်တီလို့ရတာပေါ့နော်သူတို့ညီမ friend တွေအားပေးလို့ပဲဟိုဖူးပွင့်ခိုင်ဆိုတာမျိုးကဒီလိုအခြေအနေမှာညီမရက်တီလို့ရတာပေါ့နော်တချို့တွေမျိုးဆိုအရင်အပြောဆိုခံရပေးပဲညီမကကျတော့ဟိုမကောင်းပြောတာရှိပါတယ်မကောင်းပြောရရှိတယ်ရှိမကောင်းပြောတဲ့သူရှိတယ်လို့ကောင်းတဲ့ကောင်းတာပြောတဲ့သူကပုံများတာပေါ့နော်အဲ့တော့တကယ်ဥမာကျေးဇူးတင်ပါတယ်လို့ဟုတ်